တမဒရှီကျင်းပြင်းနဲ့အမေရိကန်တမဒဂျိုးဘိုင်ဒန်တို့တွေ့ဆုံမှုအစီအစဉ်ဟာချောမွေမှာမဟုတ်ဘူးလို့ဝါရှင်တန်ခီးစဉ်အစိုးမှတရုတ်နိုင်ငံရဲ့ဝန်ကြီးဝန်ကြီးကပြောကြားခဲ့ကြောင်းနိုင်ငံပိုင်မီဒီယာကနေဖော်ပြခဲ့ပါတယ်။ဝန်ကြီးဟာဒီသတင်းပတ်အတွင်းဘိုင်ဒန်နဲ့အခြားအမေရိကန်အကြီးအကဲအရာရှိတွေကိုဝါရှင်တန်မှာတွားရောက်တွေ့ဆုံခဲ့ပြီးလာမယ့်လမှာခေါင်းဆောင်နှစ်
စ်ဖက်စီးပွားရေးပူးပေါင်းဆောင်ရွက်မှုအေပက်ထိပ်သီးအစည်းအဝေးကိုလာရောက်ဖို့ဖိတ်ကြားခဲ့ပေမဲ့အင်အားကြီးနိုင်ငံတစ်ခုကြားဆက်ဆံရေးတင်းမာနေချိန်မှာရှီကျင်းဖျင်ဘက်ကလာမယ်မလာဘူးဆိုတာကိုအတိမပြုသေးကြောင်းစင်ဝါသတင်းဌာနကဖော်ပြခဲ့ပါတယ်ဆန်ဖရန်စစ္စကိုခီးစဉ်ကမချောမွေတယ်လို့ဖြစ်မလာဘူးလို့လည်းမပြောနိုင်ဘူးလို့ဝမ်ရီးကပြောကြားခဲ့ကြောင်းသတင်းမှာဖော်ပြခဲ့ပါတယ်